ဆောင်မလာဆန်း8ရက်နိုဝင်ဘာလ3ရက်ကြာသပတေးညကျန်း BBC မြန်မာဘာသာအစီအစဉ်လေးစတင်နေပါပြီ။တိုင်းသားတွေခွဲခြားဆက်ဆံခံရတယ်လို့ ANC ဆိုင်ကဆိုလိုက်ပါတယ်။အစိုးရဝန်ထမ်းလုပ်မျိုးမှာအလုံးခံတာရာထူးတွေကအစတိုင်းသားတွေကိုခွဲခြားဆက်ဆံတယ်လို့ ANC ရဲ့အတွင်းရေးမှူးချုပ်ဒေါက်တာရွှေခါကပြောပါတယ်။ဒေါက်တာရွှေခါနဲ့ဆက်သွယ်မြင်ခဲ့ပါတယ်။ဒီဟာဆိုရင်ဖြင့်စာရန်ဘလောက်ရေးပါလဲဘယ်ကထုတ်စာရန်ထုတ်တဲ့နေဆိုင်အောင်ခေါ်ပြပဲကျွန်တော်တို့ညာချအားလေ BBC ရဲ့ဒေါက်တာရှင်တွေကြိုးတွက်အားထုတ်ပြီးရသတင်းလို့ပေါ့ဗျာကျမတို့ရဲ့ထုံးစံအတိုင်းဒေါက်တာရှင်တွေကိုနားပိတ်မျက်စိပိတ်ပြီးအချက်အလက်ထုတ်ပြပဲဖော်ပြခဲ့တဲ့သတင်းတွေပို့လို့ဆိုနိုင်တယ်ပေါ့ရှင်ဒီတော့ဒီဆိုင်ရဆိုမြန်မာပြည်ရဲ့တိုင်းသားတွေကဘယ်လောက်ထိထိခိုက်နေလဲလို့ပြောနိုင်တယ်မသိဘူးဒေါက်တာရှေခါပြပြပေးပါရှင်ဒါကတော့ဒီလိုရှိပါတယ်ကျွန်တော်တို့ကတော့ပြည်သူတွေရိုဟင်ဂျာကိစ္စတွေအာရုံထားနေတာမလို့လားဘူးဗျ။ဒါကြောင့်အာရုံလေးနည်းနည်းလွှဲပေးကြတဲ့ BBC အတွက်သတင်းလေးတစ်ပုဒ်ခဲလို့ဆိုနိုင်ပါတယ်။ဟုတ်ကဲ့တော်ရရှင်များရှင်။ ANC တွင်မူချုပ်တော်ရရှင်ခါဖြစ်ပါတယ်။ကဲအခုကျွန်တော်တို့ဘန်ကောက်ဘက်ကိုလှည့်လိုက်ရအောင်။မိုဟာမက်ကိုချိုရေဘန်ကောက်ဘက်ရဲ့သတင်းတွေစပါအောင်ရှင်။ဟုတ်ကဲ့ဟာဂျီမတ်တင်လာဆိုရေရပြည်တော်ဘက်မှာနာဆာက2ဦးတက်ခံရတယ်လို့သတင်းရရှိပါတယ်။ဒါကြောင့်မို့လို့ဒေသခံတွေကိုခုလိုဆက်သွယ်မေးမြန်းခဲ့ပါတယ်။ကျန်တော်တို့အခင်းဖြစ်တဲ့နေရာကိုသွားကြည့်ခဲ့ပါတယ်ဗျ။ဘာလို့တက်ခံရလဲတော့မသိသေးဘူး။ဟုတ်ကဲ့အခုလိုတိတိကျကျသိကြတဲ့သတင်းတွေပြောပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အခုအနာလိုင်းဘက်ကဘယ်လိုလှုပ်ရှားနေလဲတစ်ချက်တော့ပြောပြပေးပါ။ဟုတ်ကဲ့အနာပိုင်းတွေကတော့ဘိုင်းစိတ်သက်ရှာနေတာပဲခင်ဗျ။အလောင်းတွေဆိုတော့ရဲသိတ်တော်မျိုးကိုပြန်ယူသားပြီးပြောတာပဲ။လူတက်မှုမှာပါတဲ့ဘင်္ဂါလီရိုဟင်ဂျာတွေကတော့ဘင်္ဂလားနယ်စပ်ကိုတားပြေးပါပြီ။ဟုတ်ကဲ့ခုလိုအာဏာပိုင်တွေဒုက္ခရောက်တဲ့သတင်းတွေပြောကြားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကဲဟာဂျီမတ်တင်ထားဆိုရင်လန်နံပါတ်ကဆက်ပါအောင်ဗျ။ဟုတ်ကဲ့ပါမိုဟာမက်ကိုချွေလန်နံပါတ်ကဒုနေမတဆင်ကမှာခုလိုငါနာဆာကအတိုက်ခံရတဲ့သတင်းကိုနှင့်တင်ဘယ်ပုံများသုံးဖို့စိတ်ကူးထားလဲမသိပါဘူး။ဟာဂျီမတ်ကလားဆိုရင်ရစေးကောင်အငုံမုံစကန်ဖြစ်တဲ့အတွက်ရခိုင်ပြည်ရဲ့ပုံပုံသုံးဖို့စဉ်းစားထားပါရောဗျ။မိုဟာမက်ကိုချွေရခိုင်ပြည်တောင်းဆိုတော့အချင်းနေပြောမှာရိုဟင်ဂျာဖျားတောင်းနေပုံနဲ့ခက်ဆင်ဆင်ဖျက်မတင်မေးဘူးတော့လိုလိမ့်မယ်ထင်ပါတယ်။ဟုတ်ပါပြီမဆင်သားဆိုရင်ကျွန်တော်တို့ထုံးစံမပြတ်ရင်းရအောင်ကျွန်တော်တို့ကြိုးစားရမှာပဲပေါ့။ကဲလန်နံပါတ်ကသတင်းတွေကိုဆက်ပါအောင်။ဟုတ်ကဲ့ပါမိုဟာမက်ကိုချွေ။တော်ရရှင်များရှင်ရခိုင်ပြည်နယ်ရင်းမြစ်ကျွန်းမှာမီးကြီးကြီးလောင်ကျွမ်းခဲ့တယ်လို့သတင်းရရှိပါတယ်။ရိုဟင်ဂျာစုဆိုတဲ့အရက်မှာလောင်ကျွမ်းခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒေသခံတွေနဲ့အခုလိုဆက်သွယ်မေးမြန်းခဲ့ပါတယ်ရှင်။ဒါတော့အဲ့လိုညာကြည့်ပါကြ။ကျန်တော့ရိုဟင်ဂျာတိုင်းရင်းသားတွေအိမ်နဲ့ပါကုန်ကြအဲ့လိုနဲ့မြန်မာဆိုတာတိုင်းရင်းသားလို့ဖြေရတာတဲ့ဟုတ်ကဲ့ပါဒီတော့မိမိကဲဆယ်ရေးအစီအစဉ်ဘယ်လိုရှိပါသလဲမိမိကဲဆယ်ရေးကတော့ကျန်တော့ခွဲစားခံရတယ်ဗျာမြန်မာတွေကကျန်တော့ဆိုတာဖမ်းမလို့ချင်ဘူးတိုင်းရင်းသားတွေဖမ်းမလို့ချင်ဘူးဗျအခွင့်အရေးကြောင့်ဒီကအဘိုးဘိုးသားလေးလို့ပါဗျာတော်ရရှင်များရှင်ဟိုင်ဒီနယ်ကဒေသခံရိုဟင်ဂျာတိုင်းရင်းသားတွေပြပြချက်ဖြစ်ပါတယ်တော်ရရှင်များဗျာကျွန်တော်တို့အားလုံးသိကြတဲ့အတိုင်းရိုဟင်ဂျာအရေး BBC အရေးအဲ့ဒီရိုဟင်ဂျာတိုင်းရင်းသားတွေခွဲခြားမဆက်ဆံနိုင်အောင် BBC ကအတော်နိုင်ဆုံးကြိုးပမ်းတဲ့အကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာတော်တော်ရှင်များရှင်အခုကဲတို့သတင်းများကို www.bbcburmese.com ဆိုတဲ့ internet စာမျက်နှာမှာတွားရောက်ကြည့်ရှုဖတ်ရှုနိုင်ကြပါတယ်ဒီပြန်ကြံပေးနေဆိုရင်လည်းအဲ့ဒီစာမျက်နှာကရေးသားနိုင်တယ်လို့ BBC Facebook မှာလည်းဝင်ရောက်မြတ်တာပို့နိုင်ကြပါတယ်ရှင်ရိုဟင်ဂျာတိုင်းရင်းသားများအရှင်နဲ့ချမ်းမြေ့ကြပါစေရှင်BBC. There are no programs on this channel at present. Details of all our services are at bbcworldservice.com.